ယောဂီများနမောတတ္တသုံးချိန်ရွတ်ဆိုပြီးညာဖြတ်ဖြတ်ဖျားရှိခိုးကြရအောင်နမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တရစေမျက်နှာမြတ်တတ္တဘယာကင်းပါစေကိုယ်စိတ်နှဝချမ်းသာရလူတပြည့်ပါစေအကောင်းကိုလည်းအာယုန်တွင်မြင်နိုင်ကြပါစေသံပင်အစာကောထာတာရှုကြဆုံးအညီဆက်ဆုပ်ယုံပွဲဤကိုယ်ဝဲမတွေ့သင်တော့ပြီငါနဲ့ရွယ်သူငါအောက်လူကြည်သူတေကြများလာပြီထိုသူတို့နဲ့ငါတို့လည်းမလွဲသေးရမည်ခဏမစဲအိုစမြဲတို့လည်းသေဘက်နီးခဲ့ပြီမြတ်စွာဘုရားဘုရားတပည့်တော်တို့ဤဥခေါင်းထက်၌ကျောင်းတော်မှဖြင့်တရင်သုံးတော်မူပါအရှင်ဘုရားအနန္တအနန္တ၅ပါးတို့နှင့်တကွအရိယာသူတော်ကောင်းတို့၏အပေါ်၌ဘုရားတပည့်တော်တို့သည်ကာယကံမှုဝစီကံမှုမနောကံမှုကျူးလွန်မိခဲ့သောထိုအပြစ်တို့ကိုဖွင့်လွှတ်တော်မူပါအရှင်ဘုရားဘုရားတပည့်တော်တို့၏အပေါ်၌ကာယကံမှုဝစီကံမှုမနောကံမှုကျူးလွန်မိခဲ့သောထိုအပြစ်တို့ကိုဘုရားတပည့်တော်တို့ကဖွင့်လွှတ်ပါသည်အရှင်ဘုရားမြတ်စွာဘုရားဘုရားတပည့်တော်တို့သည်ယခုတရားအထုတ်ဆဲအခါ၌နိဗ္ဗာန်ကိုရည်မှန်း၍ခန္ဓာ၅ပါးယုံနာတရားကိုမြတ်စွာဘုရားနှင့်တကွဆရာသခင်အရှင်သူမြတ်တော်အားဆွမ်းသူထားပါ၏အရှင်ဘုရားခန္ဓာ၅ပါးယုံနာတရားသုဒ္ဓရသောအကြောင်းကြောင့်အရှင်ဘုရားတို့သိတော်မူအပ်သောတရားထုတရားမြတ်ကိုရှင်မြင့်ပေးသနာတော်မူပါရှင်ဘုရားဘုရား၏အလိုတော်ကြဘုရား၏အလိုတော်ကြသံဃာတော်၏အလိုတော်ကြယခုအချိန်အခါမှစ၍ကျင့်ကြံကြိုးကိုပွားများအထောက်ပါမည်ရှင်ဘုရားမိမိရဲ့ခန္ဓာအတွင်းနဲ့မြတ်စွာဘုရားဟောတော်မူတဲ့မဟာတတိပဋ္ဌာနသုတ်ပါဠိတော်မှာလာရှိတဲ့အာနာပါနအပိုင်းဓာတုမနတိကာရအပိုင်းခန္ဓာအပိုင်းဆိုတော့ထိုအပိုင်းတွေထဲကနေထုတ်နှုတ်ပြီးတော့မှမိမိတို့ရဲ့ခန္ဓာအတွင်းမှာရှိတဲ့တရားဓမ္မတွေကိုပြောပြီးတော့ရှင်းမှာဖြစ်ပါတယ်ယောဂီအနေနဲ့မိမိတို့ဉာဏ်ဖြင့်မမြင်မြင်အောင်ကြည်ကြအထုတ်ကြဖို့ပဲဖြစ်ပါတယ်အဲဒါယောဂီများတရားအထုတ်တော့မယ်ဆိုတဲ့အခါကျတော့ထိုင်ရပါမယ်ထိုင်တဲ့အခါမှာမိမိတို့ထိုင်တတ်တယ်လို့ထိုင်ပါ
ထိုင်တတ်တယ်လို့ဆိုတာမိမိတို့ကြာရှည်ထိုင်နေလောက်မဲ့အနေအထားမျိုးကိုထိုင်ဖို့ဆိုလိုပါတယ်ဒီနေရာမှာမြတ်စွာဘုရားကလည်းပဲပန်းလင်ကအာပုစိတ်တော်တင်ပလင်ခွေပြီးတော့ထိုင်မှာအမိန့်ရှိပါတယ်သာမျိုးတရားယောဂီများအနေနဲ့တင်ပလင်ခွေပြီးတော့ထိုင်မှာခြေထောက်ကိုချဲပြီးတော့ပဲထိုင်ထပ်ပြီးတော့မှထိုင်နေပါတယ်အမျိုးသမီးယောဂီများအနေနဲ့တင်ပလင်ခွေပြီးတော့လည်းထိုင်နေတယ်အတ္တပလင်ခေါ်တဲ့မိမထိုင်ကြုံလည်းထိုင်နေပါတယ်အဲလိုထိုင်ပြီးတော့မှတရားမထိုင်မီကယောဂီရဲ့စိတ်အာယုန်တွေဟာအပြင်ဘက်ကိုလွင့်ထွက်ပြီးတော့ပြေးသွားနေတတ်ပါတယ်အဲဒီဗိဓမှာပြန်လဲပြေးသွားနေတဲ့ယောဂီတွေရဲ့စိတ်ယောဂီတွေအာယုန်တွေကိုသိသိပြီးတော့မှမိမိတို့ထိုင်နေတဲ့တင်မအောင်ချထားလိုက်ပါမိမိတို့ရဲ့စိတ်မိမိတို့ရဲ့အာယုန်ဟာတင်မအောင်မှာရှိပါစေဘယ်ဘက်တင်ပါညာဘက်တင်ပါအခုအခါမရှိစေနဲ့ခေါ်လို့ခုလို့မဖြစ်စေနဲ့အခုအခါရှိလို့ရှိရင်ပြင်ပြီးတော့ထိုင်ကြပါမိမိတို့ရဲ့ခါဝများတင်းနေလို့ရှိရင်လည်းလျှော့လိုက်ပါအဲလိုထိုင်တဲ့အေးရဘုတစ်ခုပြီးသွားတော့ထိုင်တဲ့အပေါ်မှာချထားတဲ့မိမိတို့ရဲ့စိတ်အာယုံကိုတတိနဲ့ကပ်သိမ်းပြီးတော့မိမိတို့ရဲ့လက်ပေါ်တင်ထားလိုက်ပါမိမိတို့ရဲ့လက်ဟာပဲလက်ကိုပဲပေါင်ပေါ်မှာမှောက်ပြီးတော့ထားဆံပြီးတော့ထားညာဘက်လက်ကိုညာဘက်ပေါင်ပေါ်မှာမှောက်ပြီးတော့ထားဆံပြီးတော့ထားတင်မလင်ခွေနေတဲ့အပေါ်မှာပဲလက်ကအောင်ညာလက်ကအထက်ထပ်ပြီးတော့ထားညီတူညတူထားပါအဲ့လိုလက်နှိပ်ပြုတ်ဝယ်ကိစ္စတစ်ခုပြီးတော့လက်မှာကတ်ထားတဲ့မိမိတို့စိတ်အာရုံကိုသတိနဲ့ကတ်သိမ်းပြီးတော့ခါပေါ်တင်ထားလိုက်ပါမိမိတို့ခါကြီးကိုပဲလည်းမဆောင်စင်နဲ့ညာပဲလည်းမဆောင်စင်နဲ့ကြောကြီးစမိတော့လည်းမနေစင်နဲ့ရှေ့ကိုဗိတ်ကြီးဝတ်ပြီးတော့လည်းမနေစင်နဲ့ကြောဆိုင်ကြောတောင်းလာမယ်ဗိတ်ဝင်ဗိတ်အောင်လာမယ်အဲ့ဒါကြောင့်ဥဇုံကာယံပဏိဒါယမြတ်စွာဘုရားအမိန့်ရှိတဲ့အတိုင်းချောင်းဖြောင်းမှထားပါတင်ပါအဲ့ဒါလိုခါနေပြုတဲ့ကိစ္စတစ်ခုပြီးတော့ခါမှာကတ်ထားတဲ့မိမိတို့ရဲ့စိတ်အာယုံတတိနဲ့ကတ်သိမ်းပြီးတော့မိမိတို့ဥက္ကမောတင်လိုက်ပါမိမိတို့ရဲ့ဥက္ကမောလည်းပဲဘက်လည်းမဆောင်စင်နဲ့ညာဘက်လည်းမဆောင်စင်နဲ့အတင်းမော့ထောင်ပြီးတော့လည်းမနေစင်နဲ့အတင်းငုံပြီးတော့လည်းမနေစင်နဲ့အလောတော်တစ်စစ်ချိုးလေးဖြောင်းလေးထားလိုက်ပါအဲ့လိုကောင်းမွန်တဲ့ပြုဝကိစ္စတစ်ခုပြီးပြန်တော့မိမိတို့ရဲ့ဥက္ကမောမှာကတ်ထားတဲ့မိမိတို့ရဲ့စိတ်အာယုံကိုတတိနဲ့ကတ်သိမ်းပြီးတော့မျက်စိပေါ်ချထားလိုက်ပါမျက်စိမှိတ်ရပါမယ်မှိတ်တဲ့အခါမှာရှေ့မှာတစ်ခုခုမြင်ပြီးတော့နေအောင်ပွင့်ပြီးတော့လည်းမမှိတ်စေနဲ့ပွင့်နေအောင်လည်းမမှိတ်ထားနဲ့တခါရဲမှောင်ကြီးမဲဖြစ်အောင်အတင်းနဲ့မှိတ်ပြီးတော့မထားနဲ့အဲ့တဲ့အခါမှာအသာလေးအလို့တော့မှိတ်ထားတယ်လို့မှိတ်ထားပါအဲ့လိုမျက်စိနဲ့ပြုလို့ကိစ္စပြီးပြန်တော့သူမျက်စိပေါ်မှာကတ်ထားတဲ့မိမိတို့ရဲ့စိတ်အာရုံကိုနာသီဝချလိုက်ပါမိမိတို့စိတ်ဟာနာသီဝမှာရှိပါစေအဲ့နာသီဝမှာဘာရှိသလဲယောဂီတတိကထားပါအာယုံကိုနာသီဝကိုချထားပါထွက်သဘောဝင်သဘောထွက်လေဝင်လေထွက်လေဝင်လေလို့အပြောခံရတဲ့ထွက်သဘောဝင်သဘောတွေတင်ရှားရှိနေပါတင်ရှားရှိနေတဲ့ထွက်သဘောဝင်သဘောပေါ်မှာအာယုံကိုတတိနဲ့မြဲမြဲကထားပါ
ကထားပြီးတော့ထွက်သည်ဝင်သည်ထွက်သည်ဝင်သည်ထွက်တိုင်းဝင်တိုင်းထွက်တိုင်းဝင်တိုင်းသိအောင်သတိပြုပါထွက်သဘောဝင်သဘောတွေဟာပုဂ္ဂိုလ်တိုင်းမှာအမြဲတမ်းရှိနေပါတယ်အမြဲတမ်းရှိနေပါတယ်အချိန်ရှိတိုင်းထွက်သဘောဝင်သဘောတွေကရှိနေပါတယ်ရှိတယ်ရှိ냐တော့လည်းပဲယောဂီဟာသိသလားတတိမထားရင်မသိပါဘူးထွက်သဘောဝင်သဘောတော့အမှရှိနေပါတယ်ရှိ냐တော့လည်းတတိမထားရင်ယောဂီမသိပါဘူးအဲဒါကြောင့်သင်နဲ့ရှားရှားအမှန်အားရှိနေတဲ့ထွက်သဘောဝင်သဘောအပေါ်မှာအာယုံတတိနဲ့မြဲမြဲကတ်ထားလိုက်ပါတတိကိုမြဲမြဲကတ်ထားလိုက်ပါထွက်တိုင်းသိဝင်တိုင်းသိထွက်တိုင်းဝင်တိုင်းသိအောင်တတိကိုမြဲမြဲကတ်ထားပါဟဲ့ထွက်သဘောဝင်သဘောကိုတော့ပါဠိစာပေလိုအာနာပါနလို့ခေါ်ပါတယ်ဟဲ့အာနာပါနလို့ခေါ်တဲ့ထွက်သဘောဝင်သဘောအပေါ်မှာတတိမြဲမြဲကတ်ထားတာကိုတော့တတိပဋ္ဌာန်ဆိုတော့အာနာပါနတတိပဋ္ဌာန်ဆိုတာဒါကိုပြောတာဖြစ်ပါတယ်အဲဒါကြောင့်ရှိတဲ့တရားအပေါ်မှာယောဂီတတိထားပြီးတော့ဝိရိယစိတ်ပြီးတော့ညာနဲ့မြင်အောင်ကြည့်ပါမရှိတဲ့တရားကြည့်ရတာမဟုတ်ဘူးရှိတဲ့တရားကိုကြည့်ရတာရှိရတာနဲ့မသိလို့ဟုတ်ရှိတဲ့တရားကိုရှိတိုင်းမသိကြတာဒီဘာကြောင့်လဲသတိမရှိလို့ဝိရိယမရှိလို့ပညာမရှိလို့အဲဒါကြောင့်တတိထားဝိရိယစိတ်ပြီးတော့ညာနဲ့မြင်အောင်ကြည့်ပါထပ်သိမ်းသိပါစေဝင်သိမ်းသိပါစေဒါဟာအခြေခံပါပဲတရားအလုပ်အထုတ်တဲ့ပုဂ္ဂိုလ်တွေရဲ့ဒါအခြေခံဖြစ်ပါတယ်မြတ်စွာဘုရားလည်းပဲပရိမုခံတတိဥပထပေတောမဟာသတိပဋ္ဌာန်တို့ပါဠိတော်မှာဟောတော်မူပါတယ်ပရိမုခံထွက်လေဝင်လေအာနာပါနလို့ခေါ်တဲ့ကာမထာအာယုန်တို့ရှေ့ရှုတတိမိမိရဲ့တတိကိုဥပထပေတောကတ်ထား၍ဘုရားဟောတာလည်းကြိုက်ပါတယ်အဲဒီအာနာပါနထွက်လေဝင်လေအပေါ်မှာတတိမိမိကတ်ထားပါလို့ဘုရားလည်းမြတ်စွာဘုရားကိုယ်တော်ကလည်းဟောတော်မူပါတယ်ဘာမှမတွေးနဲ့ဘာမှမကြံနေနဲ့ထွက်တိုင်းဝင်တိုင်းထွက်တိုင်းဝင်တိုင်းပြီးအောင်သာကြိုးစားပါအထုပါအစပထမအထုတဲ့ပုဂ္ဂိုလ်ရဲ့အခြေခံပရိက္ခဟာဒီအာနာပါနထွက်သဘောဝင်သဘောပဲဖြစ်ပါတယ်ထွက်တိုင်းဒီဝင်တိုင်းဒီမသိသိအောင်ပြန်ပြီးတော့ကြိုးစားပါအထုပါမိမိအာယုံပြန်လွင်သွားရင်တတိလက်သွားရင်ပြန်ပြီးတော့ကြိုးစားပါပြန်ပြီးတော့အထုပါဒါပရိက္ခအခြေခံဖြစ်ပါတယ်ဒီအလုပ်ဖြစ်ဖြစ်အခြေခံမခိုင်ရင်ရင်တတ်ပါတယ်အခြေခံအရေးကြီးပါတယ်အဲဒါကြောင့်စတင်အထုတဲ့ပုဂ္ဂိုလ်မှာထွက်တိုင်းဝင်တိုင်းထွက်တိုင်းဝင်တိုင်းမပြီးပဲနဲ့မထွက်ပါစေနဲ့မပြီးပဲနဲ့မဝင်ပါစေနဲ့ဒါပဲကြိုးစားပါအဲဒီထွက်နေဝင်နေတဲ့သဘောကိုတော့ပါဠိလိုပရိကမ္မလို့ခေါ်ပါတယ်အဲဒီထွက်သဘောဝင်သဘောအပေါ်မှာအာရုံငြိမ်းအောင်တတိထားဝိရိယစိတ်ပြီးတော့ဉာဏ်ဖြင့်စောင့်ထိန်တာကိုတော့သီလလို့ခေါ်ပါတယ်မြတ်စွာဘုရားဟောတဲ့သီလသိက္ခာဆိုတဲ့အကျင့်ဟာဒီအကျင့်ပဲဖြစ်ပါတယ်၅ပါး၈ပါးသိက္ခာပုဒ်တွေကိုစောင့်ထိန်တာလည်းသီလပါပဲထို့ထက်ထွက်သဘောဝင်သဘောအပေါ်မှာအာရုံငြိမ်းအောင်ဒီကမ္မထာအာယုံအပေါ်မှာအာယုံငြိမ်းအောင်စောင့်ထိန်တာလည်းပဲသီလပါပဲသိက္ခာပုဒ်တွေစောင့်ထိန်တာကတော့တရားပြဋ္ဌာန်းတယ်ဒီကမ္မထာအာယုံမှာငြိမ်းပြီးတော့စောင့်ထိန်တာကတော့တတိပြဋ္ဌာန်းပါတယ်တတိအရေးကြီးပါတယ်တတိမရှိရင်ဘယ်လိုမှငြိမ်းအောင်ထိန်လို့မရဘူး
တတိထားပါတတိပဋ္ဌာန်ဆိုတဲ့အတိုင်းတတိဟာအရေးကြီးပါတယ်တတိပဋ္ဌာန်ဖြစ်ပါတယ်အဲဒါကြောင့်ရှိရသားနဲ့မသိကြတာရှိရသားနဲ့မမြင်ကြတာဒီဘာကြောင့်လဲတတိမမူရင်ဂုတော်မမြင်ဘူးအလုံးကြားဘူးကြအဲဒါယောဂီကဘာမှမတွေးနဲ့ဘာမှမချမ်းနဲ့ထွက်တိုင်းဒီဝင်တိုင်းဒီထွက်တိုင်းဒီဝင်တိုင်းဒီတွေးထွက်ဒီဝင်ဒီကိုပဲကြိုးစားပြီးတော့အထုပါထွက်တိုင်းဝင်တိုင်းယောဂီသိနိုင်ပြီအာယုန်တွေတခြားမရောက်တော့ဘူးမရောက်အောင်ယောဂီထိုင်းနိုင်ပြီဆိုလို့ရှိရင်ယောဂီကသီလနဲ့ပြည့်စုံလာပြီမပြည့်စုံသေးရင်ပြည့်စုံအောင်ကြိုးစားရမှာအထုခါသာယောဂီများမှာပြန်လည်တတ်ပါတယ်အာယုန်လေးပြန်လည်တတ်ပါတယ်အာယုန်လေးထွက်သွားတတ်ပါတယ်ပြေးသွားတတ်ပါတယ်ပြန်ပြီးတော့ထိုင်ရတယ်တတိနဲတယ်တတိနဲတော့မသိဘူးသဘောဝင်သဘောကတော့ရှိနေတယ်တတိဘာကြောင့်နဲလဲဝိရိယနဲလို့အစိတ်ပေးပါအထုပေးပါဝိရိယစိတ်ပေးပါတတိကိုမြဲမြဲကတ်ထားပါမျက်စိဘောကညာတက်ပြီးတော့မမြင်မြင်အောင်ကြည့်ပါသက်သဘောဝင်သဘောလေးတွေအမှန်ရှိနေပါတယ်ကမ္မထာအမျိုးမျိုးရှိရတယ်ဒီအာနာပါနကမ္မထာအလွန်လွယ်ကူပါတယ်ထင်ရှားရှိနေတဲ့သဘောလေးကိုထင်ရှားမြင်အောင်ကြည့်ရတယ်ဆိုတော့အလွန်လွယ်ကူပါတယ်ပထဝီကသိန်းစရှိတဲ့ကမ္မထာနေကြတော့ကသိန်းဝန်းကိုရှားရတယ်ပြည့်ရတယ်ပြင်ရတယ်အာနာပါနအထုတဲ့ပုဂ္ဂိုလ်မှာအစဉ်သင်ရှိပြီးသားသိအောင်သာကြိုးစားဖို့လိုပါတယ်အဲဒီလိုသက်သဘောဝင်သဘောကိုပရိကံသူပရိကံပေါ်မှာအာယုန်ငြိမ်ပြီးတော့တည်ပြီးလာတာကိုတော့သမာဓိပရိကံမသမာဓိမဖြစ်သေးရင်ဒါပဲဖြစ်အောင်ကြိုးစားမှာဖြစ်ပါတယ်ထွက်တည်ဝင်တည်ထွက်တည်ဝင်တည်ထွက်တိုင်းဝင်တိုင်းဒီအောင်သာယောဂီကြိုးစားပါအဲဒီလိုထွက်တိုင်းဝင်တိုင်းပြီးနိုင်ပြီဆိုလို့ရှိရင်ပရိကမ္မသမာဓိအခြေခံပြီးတော့ပရိကမ္မသမာဓိရင့်တန်လာတော့ဥပ္ပဇာရသမာဓိအတူတူပါပဲအနုအရင်ပဲကွဲပါတယ်ဆရာသမားအမင်းရှိတာတော့မစပေအနေနဲ့ကတော့ပရိကမ္မသမာဓိရဲ့အနုအရင်ပါပဲထူစားပါထွက်နေတယ်ဝင်နေတယ်ထွက်နေတယ်ဝင်နေတယ်ထွက်သဘောဝင်သဘောလေးအမှန်ရှိနေပါတယ်အဲဒီပရိကမ္မသမာဓိအခြေခံပြီးတော့ကျင့်တန်လာလို့နာတိဝရဲ့အဝဝိနာမှာပဲငြိမ်ပြီးတော့အာယုန်ငြိမ်ပြီးတော့တည်တည်နေသမာဓိဥပ္ပဇာသမာဓိလို့လည်းခေါ်ပါတယ်နောက်တစ်ဆင့်ထိုးတဲ့တက်လာတဲ့အခါကျတော့နာတိဝရဲ့အရင်မှာခက်ပြီးဝင်ပြီးကနေပြီးတော့ဝင်လို့ထိတယ်ထွက်လို့ထိတယ်ဝင်လို့ထိတယ်ထွက်လို့ထိတယ်ဝင်ထိထွက်ထိဝင်ထိထွက်ထိထိနေတဲ့သဘောလေးရှိပါတယ်ယောဂီအဲဒီထိနေတဲ့သဘောလေးမှာပြောင်းပြီးတော့တတိကတ်ထားပါဝင်တဲ့အခါမှလည်းထိနေတယ်ထွက်တဲ့အခါမှလည်းထိနေတယ်ထိတိုင်းသိအောင်ယောဂီတတိကိုမြဲမြဲကတ်ထားအဲ့ဒါလူချင်းတမာရီအလုံးဟာဒါလူချင်းပဲဘာမှတွေးနေကြမလို့ဘာမှကြားနေကြလည်းမလို့သိအောင်လားတတိကိုမြဲမြဲကတ်ထားမှာဖြစ်ပါ
T အဲ့လိုထိတာနဲ့ပြစ္ဆုတ်ပံပေါ်လာတဲ့ထိသဘောလေးပေါ်မှာထိတိုင်းဝင်ထိတိုင်းတိဝင်လို့ထိတိုင်းတိထွက်လို့ထိတိုင်းတိအဲ့လိုထိတိုင်းတိအောင်လာလဲယောဂီတတိကပြီးတော့ကြိုးစားရင်ဖြစ်ပါတယ်ဘာမှတွေးမနေပါနဲ့အဲ့လိုထိနေတဲ့သဘောဟာအမှန်ရှိတော့တမ္မာတိတိတာကသမာဓိလို့အစရဝါဒပြောပါတယ်နောက်တစ်ခုအဲ့လိုထိတာနဲ့တိတာနဲ့ပဲတခါတည်းတခြားအာယုံဘယ်မှမရောက်တော့ဘူးဘယ်မှမပြန်လည်တော့ဘူးဝင်လို့တိတယ်တိထွက်လို့ထိလဲတိထိသဘောတစ်ခုတည်းအပေါ်မှာပဲယောဂီအာယုန်နဲ့ငြိမ်ပြီးတော့တီးနေမယ်ဆိုလို့ရှိရင်အဲ့ဒါကိုတော့ဧကဂတသမာဓိသမာဓိနဲ့ဧကဂတသမာဓိကိုတော့အနုအရင်အချင်းခွဲပါတယ်ဟုတ်လားဧကဂတသမာဓိဆိုတာစာပေလိုပြောတော့စာပေမှာတော့သမာဓိ၃မျိုးဆိုပြီးတော့ဟောတာရှိပါတယ်ပရိကမ္မသမာဓိရဲ့ဥပ္ပဇာရသမာဓိရဲ့အပ္ပနာသမာဓိရဲ့ဒီလိုရှိပါတယ်ဥပ္ပဇာရသမာဓိဆိုတာကအပ္ပနာရဲ့အနိအပဖြစ်လို့ဥပ္ပဇာရသမာဓိအိမ်ရဲ့အနိအပကိုအိမ်ဥပ္ပဇာခေါ်သလိုအပ္ပနာသမာဓိရဲ့အနိအပကိုလည်းဥပ္ပဇာရသမာဓိလို့ခေါ်ပါတယ်အဲ့ဒါယောဂီမှာထိတဲ့တခုတည်းအပေါ်မှာအာယုန်လေးငြိမ်ပြီးတော့တီးလိုက်ရင်ယောဂီဟာစာလို့ပြောမယ်ဆိုရင်တော့ဥပ္ပဇာရသမာဓိဧကဂတဥပ္ပဇာသမာဓိဆိုတာဧကဂတစေတသိက်ကိုပြောပါတယ်ဧကဂတစေတသိက်ဆိုတာတခုတည်းသောအာယုံပေါ်မှာတီးတာကိုခေါ်ပါတယ်ဧကဂတသမာဓိဒီနေ့ဥပ္ပဇာသမာဓိကကျော်သွားရင်အပ္ပနာသမာဓိဖြစ်မယ်အပ္ပနာသမာဓိဖြစ်ရင်ဇံတို့အဘိညာဉ်တို့ဖြစ်သွားမယ်အဲဒါကြောင့်ဒီအာနာပါနဟာအာနာပါနတတိကမ္မထာနဲ့မှလည်းပါပါတယ်ယခုလိုအာနာပါနသတိပဋ္ဌာန်အနေအချင်းဝိပဿနာဖြစ်အောင်လည်းရှုပွားလို့ရပါတယ်။အဲတော့ယောဂီအနေနဲ့ဝိပဿနာတရားအလိုအထုတ်ခြင်းတဲ့ပုဂ္ဂိုလ်တွေဖြစ်တော့ဒီဧကဂတသမာဓိဥပ္ပဇာသမာဓိလောက်တင်ပဲရပ်ပြီးတော့မှရှေ့ကိုကျော်လွန်သွားပါနဲ့ကျော်လွန်သွားရင်အပ္ပနာသမာဓိဖြစ်မယ်ဇံဖြစ်မယ်အဘိညာဉ်ဖြစ်မယ်ဟုတ်လားသမထလမ်းဆုံးသွားလိမ့်မယ်သမထလမ်းပဲရောက်သွားလိမ့်မယ်အဲဒါကြောင့်ဝိပဿနာအထုတ်ခြင်းတဲ့ယောဂီပုဂ္ဂိုလ်တွေမှာဒီကနေပြီးတော့လမ်းခွဲရမှာဖြစ်ပါတယ်ဒီကနေပြီးတော့လမ်းခွဲရမှာဖြစ်ပါတယ်သမာဓိကအင်မတန်အရေးကြီးပါတယ်ယခုအစဉ်စဉ်ပြောခဲ့ပေမဲ့လို့အသက်ဖြစ်တဲ့ယောဂီတွေမှာဒီအတိုင်းဖြစ်ခြင်းမှလည်းဖြစ်အောင်မဖြစ်သေးရင်ပရိကမ္မသမာဓိကနေပြီးတော့ပဲယောဂီသမာဓိအစဉ်စဉ်ကိုကြိုးစားမှဖြစ်ပါတယ်မြတ်စွာဘုရားကထိုပါဠိတော်မှာဘယ်လိုမိန့်ကြားတော်မူတယ်လဲဆိုရင်သမာဓိဘိက္ခွေဘာဝိထသမာဟိတောယထာဘုဒ္ဓံပဇာနာတိပတ္တိဘိက္ခွေจิตသားတို့ဘိက္ခွေจิตသားจิตသမီးများတို့သမာဓိတရားကိုဘာဝိထသင်တို့ပွားစေကြသမာဓိအရေးကြီးတယ်သမာဓိကိုပွားစေပါဆိုတာတခြားပြောတာမဟုတ်ဘူးသမာဓိဆိုတာကတခုတည်းသောအာယုံတော်မှာငြိမ်သက်တည်ကြည်ပြီးတော့ပြီးတဲ့သဘောကိုသမာဓိခေါ်ပါတယ်အဲဒီသမာဓိကိုပွားစီဆိုတဲ့အတိတ်ပဲကတော့ထပ်ပြီးတော့ဖြစ်အောင်လုပ်ပါထပ်ပြီးတော့ဖြစ်အောင်အထုတ်ပါထပ်ပြီးတော့ဖြစ်အောင်ကြိုးစားပါဆိုတာဖြစ်ပါအဲ့တော့တစ်ချိန်တီးုံနဲ့တစ်ချိန်ငြိမ်ုံနဲ့မဖြစ်သေးပါဘူးအထက်အဖန်ကြိုးစားလို့အမြဲတမ်းတီးနေပြီးတော့တီးနေမယ်ဟုတ်အဲ့ဒီလိုမဖြစ်အောင်ကြိုးစားပါလို့မြတ်စွာဘုရားမိန့်တော်မူတာဖြစ်ပါတယ်အဲဒီလိုသမာဓိကျင့်သလာရင်ဘာဖြစ်လာမလဲဆိုတော့သမာဟိတောယထာဘုဒ္ဓံပဇာနာတိသမာဟိတောသမာဓိရှိသောပုဂ္ဂိုလ်ယထာဘုဒ္ဓံဟုတ်တိုင်းမှန်စွာဝါဟုတ်တရားအမှန်တရားအရှိတရားကိုပဇာနာတိပင်ချ၍သိနေ၏ပတ္တိမြင်နေ၏ သ
သမာဓိရှိမှလည်းပဲဝိပဿနာမြင်လို့ရပါတယ်ဝိပဿနာကုလို့ရပါတယ်သီလသမာဓိနဲ့မပြည့်စုံတဲ့ပုဂ္ဂိုလ်ဝိပဿနာပြောပြီးရင်ဝိပဿနာကုပြီးရင်အင်မတန်ပါရမီထူးတဲ့ပုဂ္ဂိုလ်ကတော့ဖြစ်ကောင်းဖြစ်ပါလိမ့်မယ်အင်မတန်လေးရှားပါလိမ့်မယ်အဲ့ဒါကြောင့်လည်းမြတ်စွာဘုရားအရေးကြီးလို့သမာဓိကိုပွားစေကြသမာဓိဖြစ်အောင်ကြိုးစားကြသမာဓိဖြစ်အောင်အထုကြသမာဓိရှိမှသာလျှင်သင်တို့မြင်ကျင်တဲ့ဝိပဿနာအမြင်အဟုတ်ရှိအမှန်ရှိတဲ့ပရမတ္ထသဘာဝတွေမြင်နေလိမ့်မယ်သိနေလိမ့်မယ်လို့မြတ်စွာဘုရားမိန့်တော်မူတာဖြစ်ပါတယ်အဲ့ဒါကြောင့်မိမိတို့အာယုံကိုငြိမ်းအောင်မထိုင်နိုင်သေးတဲ့ပုဂ္ဂိုလ်များအာယုံနဲ့ငြိမ်းအောင်ထွက်ပြီးဝင်ပြီးကနေပြီးတော့ငြိမ်းအောင်စောင့်ထိုင်ပါသီလနဲ့ပြည့်စုံမယ်သီလနဲ့ပြည့်စုံတဲ့အခါကျလို့ရှိရင်သမာဓိဖြစ်မယ်သမာဓိအစစ်စစ်ရင်းပြီးတော့သမာဓိနဲ့ပြည့်စုံလာတဲ့အချိန်မှာတော့ဝိပဿနာကိုပြောပြီးဟောပြီးလို့ပြပြီးလို့လွယ်ကူကူနဲ့ယောဂီမြင်နေမှာဖြစ်ပါတယ်ကြိုတက်ဖို့တော့ခဲရင်ပါတယ်အဲ့ဒါကြောင့်သမာဓိဖြစ်အောင်ပဲယောဂီကြိုးစားပါသမာဓိဖြစ်ပြီးတဲ့ပုဂ္ဂိုလ်တွေကြတော့ဝိပဿနာလမ်းကူးမယ်ဆိုတော့ဘာအရေးကြီးလဲခဏိကသမာဓိခဏိကသမာဓိဖြစ်အောင်အားထုတ်ရမယ်ကြိုးစားရမယ်ဆိုတော့ခဏိကသမာဓိဆိုတာဘာလဲထီတီအဲ့ဒီထီနေတဲ့အပေါ်မှာအာယုန်ငြိမ်းပြီးတော့တီနေတာကိုတော့သမာဓိအဲ့ဒီထီနေတဲ့အပေါ်မှာထီတာနဲ့ပြီးတာတခုတည်းမဟုတ်ပဲနဲ့ထီတဲ့အစာလေးရယ်ထီတဲ့အလယ်လေးရယ်ထီတဲ့အဆုံးလေးအဲ့ဒီထီသဘောလေးကိုတတိမြင့်မြင့်ကပ်ပြီးတော့ညာနဲ့ကြည့်တဲ့အခါကျတော့ထီတာတခုတည်းမှာပင်လင်းထီတဲ့အစာလေးရယ်ထီတဲ့အလယ်လေးရယ်ထီတဲ့အဆုံးလေးသုံးမျိုးဖြစ်နေပါလားထီတဲ့အစာကိုလည်းသိရမယ်ထီတဲ့အလယ်ကိုလည်းသိရမယ်ထီတဲ့အဆုံးကိုလည်းသိရမယ်ဆိုတော့ထီစထီလေထီဆုံးကိုတော့စာလိုပြောတော့ဥပတိပင်အဲ့ဒါကိုခဏငယ်လို့ခေါ်ပါတယ်စာလိုကခဏငယ်သုံးချက်အဲ့ဒီခဏိကအပေါ်မှာတည်တာကိုတော့သမာဓိဆိုတော့ခဏိကသမာဓိလို့ခေါ်ပါတယ်အဲ့ဒီခဏိကသမာဓိနဲ့ပြည့်စုံမှလည်းပဲယောဂီဝိပဿနာမြင်နေမှာဖြစ်ပါတယ်ဝိပဿနာတိုင်းမှာဥပတိပင်ဆိုတာရှိပါတယ်ဖြစ်တဲ့သဘောတည်တဲ့သဘောပြတ်တဲ့သဘောသုံးမျိုးရှိပါတယ်ဒီခဏိကသမာဓိမှာမဖြစ်ဘဲနဲ့တော့ဝိပဿနာကိုမြင်ဖို့ခဲရင်ပါတယ်စာပေကလည်းဘယ်လိုပြောလဲဆိုရင်နာဟိခဏိကသမာဓိနာခဏိကသမာဓိနာဝိနာဝိပဿနာတံဘောတိစိတ္တဇံသုဒ္ဓရာမိုင်ခဏိကသမာဓိနာခဏိကသမာဓိနှင့်ဝိနာကင်းပြီးတော့မှဝိပဿနာဒီနာတံဘောတိမဖြစ်နိုင်ခဏိကသမာဓိနဲ့ကင်းပြီးတော့မှတော့ဝိပဿနာမဖြစ်နိုင်ပါဘူးအဲ့ဒါကြောင့်ခဏိကသမာဓိကအရေးကြီးပါတယ်အဲ့ဒီထိတဲ့သဘောပေါ်ရင်ထိတဲ့သဘောလေးပေါ်မှာယောဂီညာနဲ့ဒီစကားစိတ်ကြည့်ပါထိတဲ့အစာလေးရယ်ထိတဲ့အလယ်လေးရယ်ထိတဲ့အဆုံးလေးထိတဲ့အစာလေးကိုတော့ဖြစ်တယ်ထိတဲ့အလယ်လေးကိုတော့တီးတယ်ထိတဲ့အဆုံးလေးကိုတော့ပြတ်တယ်အဲ့ဒီလိုသမာဓိအရာမှလည်းပဲခဏိကသမာဓိဆိုတာရှိပါတယ်အဲ့လိုဝိပဿနာကုကျင်တဲ့ယောဂီမှာခဏိကသမာဓိဖြစ်အောင်ကြိုးစားရမှာဖြစ်ပါတယ်အဲ့လိုခဏိကသမာဓိဖြစ်ပြီးတဲ့ပုဂ္ဂိုလ်တွေကြတော့ဒါသမာဓိအပိုင်းကတော့ကျွန်တော်ပြီးဆုံးသွားတဲ့အခါကျတော့ဝိပဿနာကုတော့ဒီခဏိကသမာဓိဖြစ်မယ်ဒါဝိပဿနာရဲ့အခြေခံဖြစ်တယ်ဝိပဿနာအခြေခံရပြီဆိုတဲ့အခါကျတော့ယောဂီဘယ်လိုအထောက်ရမလဲထိတာနဲ့ပြီးတာကိုတော့သမာဓိပဲဖြစ်ပါတယ်အဲ့တော့ပညာဖြစ်အောင်ဘယ်လိုလုပ်ရမလဲဘယ်လိုအထောက်ရမလဲဆိုတော့ထွက်လေဖြင့်ထိဝင်လေဖြင့်ထိအဲ့လိုထိနေတဲ့သဘောလေးပေါ်မှာတတိကပ်ပြီးတော့ဉာဏ်ဖြင့်ကြည့်ပါ
ဝင်လင်းနဲ့ထိတဲ့အခါလေးမှာအေးတဲ့သဘောလေးရှိပါတယ်ထွက်လေနဲ့ထိတဲ့အခါလေးမှာနှွေးတဲ့သဘောလေးရှိပါတယ်ရှေးခါတုန်းကထိတာနဲ့ပြီးတာကပြီးပါလားအခုညနဲ့ကြည့်တဲ့အခါကျတော့ထွက်လေနဲ့ထိတဲ့ထဲမှာနှွေးတဲ့သဘောလေးရှိပါလားအေးထိနှွေးထိအေးထိနှွေးထိထိရတကူလည်းတင်မဟုတ်ဘဲနဲ့ဒီထိတဲ့သဘောလေးမှာအေးသဘောနှွေးသဘောလေးလည်းရှိပါလားညနဲ့မြင်အောင်ကြည့်ပါတတိကိုမြဲမြဲကတ်ထားပါညာနဲ့နှိပ်ပြီးတော့ကြည့်ပါဝင်တဲ့အထက်မှာအေးသဘောထွက်တဲ့အထက်မှာနှွေးသဘောဝင်လို့ထိတဲ့အထက်မှာအေးသဘောထွက်လို့ထိတဲ့အထက်မှာနှွေးသဘောထိထိနေတဲ့အထက်မှာအေးတဲ့သဘောနှွေးတဲ့သဘောကိုလည်းပဲညာနဲ့မြင်အောင်ကြိုးစားကြည့်ပါအမှန်ရှိပါတယ်ပြစ္ဆုတ်ပံပေါ်လာတဲ့သဘောလေးပြစ္ဆုတ်ပံဝင်တဲ့အခိုင်နဲ့ထိတဲ့အထက်မှာအေးသဘောထွက်တဲ့အခိုင်နဲ့ထိတဲ့အထက်မှာနှွေးသဘောအေးတဲ့သဘောနှွေးတဲ့သဘောလေးထင်ရှားရှိနေပါတယ်အဲ့ဒါလေးကကြိုးစားကြည့်ပါမပြီးသေးအောင်ကြည့်ပါမမြင်မြင်အောင်ကြည့်ပါဒီတတ်သဘောတွေဟာတစ်ခုခုပိုင်းပိုင်းနဲ့မြင်လို့ရှိရင်တခြားလည်းပဲမြင်နိုင်ပါတယ်တစ်ခုပိုင်းဖို့အရေးကြီးပါတယ်အေးသဘောနှွေးသဘောအေးသဘောနှွေးသဘောလေးကိုတစ်ခါတည်းပိုင်းပိုင်းနဲ့မြင်အောင်ကြည့်ပါမမြင်ဘဲနဲ့တော့ဒီသဘောလေးမှမမြင်ဘဲနဲ့တော့တခြားသဘောလေးမမြင်ပါဘူးအဲဒါကြောင့်ရှိဥစွာဝင်တဲ့အခိုင်မှာထိတဲ့အထက်မှာအေးတဲ့သဘောလေးသင်ရှားပါသင်ရှားမြင်အောင်ကြည့်ပါတမာတိရှိမယ်တတိရှိမယ်တမာတိရှိမယ်မြင်နိုင်တဲ့ဉာဏ်ရှိမယ်ဆိုရင်ယောဂီမြင်ပါပါမမြင်သေးရင်မြင်အောင်ကြိုးစားရမှာဖြစ်ပါပဲဒါတော့အင်မတန်နဲ့တယ်တို့မမြင်နိုင်ဘူးဒီလိုမဟုတ်ပါဘူးရှိနေတဲ့သဘောလေးပဲမိမိမှာတတိမရှိလို့ရင်လည်းဖြစ်ရမယ်ဝိရိယမရှိလို့ရင်လည်းတတိနည်းနေမယ်ဉာဏ်မရှိလို့မမြင်တာလည်းဖြစ်နေတယ်သီလသမာဓိနဲ့ပြည့်စုံလာရင်ယထာပုတ္တံပဇာနာတိလို့မြတ်စွာဘုရားအမိန့်ရှိတယ်တန်ယထာပုတ္တံဟုတ်တယ်မှန်စွာဝါအဟုတ်ရှိနေအမှန်ရှိနေတဲ့အေးသဘောနှွေးသဘောအေးသဘောနှွေးသဘောလေးကိုတော့ယောဂီမြင်လာမှာဖြစ်ပါတယ်အဲ့ဒါလေးပဲကြိုးစားပြီးတော့ယောဂီကြည့်ပါထိနေတဲ့အထဲလေးမှာဝင်လေးနဲ့ထိတော့အေးသဘောလေးရှိတယ်ထွက်လေးနဲ့ထိတော့နှွေးသဘောလေးရှိတယ်ဒီတစ်ခုကိုယောဂီပိုင်းနဲ့မြင်လာရင်ရှေ့ကိုတက်ဖို့လွယ်ပါတယ်အေးသဘောနှွေးသဘောသိတဲ့ပုဂ္ဂိုလ်တွေကြတော့ဝင်လို့ထိတဲ့အေးသဘောထဲမှာဝင်လို့အေးသဘောနဲ့ထိတဲ့အခိတ်တန်းလေးမှာကြမ်းထမ်းထိတဲ့သဘောကြမ်းတဲ့သဘောလေးထွက်လင်းနဲ့ထိလို့နှွေးတဲ့သဘောလေးမှာနူးညံ့တဲ့သဘောလေးအဲ့ဒါလိုကြမ်းတဲ့သဘောလေးနူးညံ့တဲ့သဘောလေးကြမ်းသဘောနူးသဘောထိနေတဲ့အထက်မှာကြမ်းတဲ့သဘောလေးနှုတ်တဲ့သဘောလေးကိုမြင်အောင်တစ်ဆင့်တိုးပြီးတော့ကြည့်ပါတစ်ဆင့်တိုးပြီးတော့ကြည့်ပါကြမ်းသဘောလေးလည်းရှိပါတယ်နှုတ်သဘောလေးလည်းရှိပါတယ်ပရမတ္ထသဘာဝဆိုတဲ့အင်မတန်တိမ်မြင့်တဲ့သဘောဖြစ်ပါတယ်ကြမ်းတယ်ဆိုတာလည်းပဲအတုံးအခဲကြမ်းတဲ့သဘောမျိုးပိန်လို့စားလို့တွေးကြည့်တဲ့အကြောင်းမျိုးမဟုတ်ပါဘူးသဘောလေးနှက်တာဖြစ်ပါအဲဒီကျမ်းသဘောလေးမြင်အောင်ကြည့်ပါတလေးပြန်ထီတော်နူးညံ့တဲ့သဘောလေးကိုမြင်အောင်ကြည့်ပါ
အေးသဘောနွေးသဘောကိုတော့တေဇောလို့ဘုရားဟောပါတယ်ကျမ်းသဘောနုသဘောကိုတော့ပထဝီလို့ဘုရားဟောပါတယ်အမှန်လည်းရှိနေပါနောက်တစ်ချက်ဝင်လို့ထိတဲ့အထဲမှာတွန်းတဲ့သဘောလေးထွက်လို့ထိတဲ့အထဲမှာကမ်းတဲ့သဘောလေးလည်းရှိပါတယ်တွန်းသဘောကမ်းသဘောလည်းမြင်အောင်ကြည့်ပါဝင်လည်းနဲ့ထိတဲ့ခိုင်နဲ့တွန်းတဲ့သဘောထွက်လည်းနဲ့ထိတဲ့ခိုင်နဲ့ကမ်းတဲ့သဘောလေးတွန်းသဘောကမ်းသဘောကိုလည်းပဲမြင်အောင်ကြည့်ပါတွန်းသဘောကမ်းသဘောကိုတော့ဝါရောလို့မြတ်စွာဘုရားဟောတော်မူပါတယ်အမှန်လေးရှိပါတယ်ဒီဓာတ်သဘောလေးအမှန်ရှိပါတယ်နာနဲ့မြင်အောင်ကြည့်ပါဝင်လေးနဲ့ထိတော့အေးသဘောဖြစ်တယ်သူအေးသဘောကြောင့်လည်းပဲဖွဲ့စည်းတဲ့သဘောလေးလည်းရှိပါတယ်ထွက်လေးနဲ့ထိတော့နှွေးသဘောလေးရှိပါတယ်သူနှွေးတဲ့သဘောကြောင့်ပြေပြီးတော့ကြားတယ်ယူစည်းတဲ့သဘောလေးရှိပါတယ်အမှန်တန်သိမ်မွေ့ပါတယ်ဒါကတော့ညာနဲ့မြင်ရတယ်ညာနဲ့ယူရတယ်တရားမျိုးဖြစ်ပါတယ်ဖုတ္တဘာတမထိတ်ပါဘူးအာဘောတဆိုတာအမှန်တန်သိမ်မွေ့တဲ့ဒုက္ခမယုတ်ဖြစ်ပါတယ်အဲဒီတတ်သဘောတွေဖွဲ့စည်းတဲ့သဘောလေးတွေယူစည်းတဲ့သဘောလေးတွေလည်းညာနဲ့မြင်အောင်ကြည့်ပါတစ်ခုခုပိုင်နေဖို့အရေးကြီးပါသင်ရှားတာကတော့အေးသဘောနဲ့နှွေးသဘောတုံသဘောနဲ့တန်သဘောအမှန်သင်ရှားပါတယ်အဲဒီသင်ရှားတဲ့တတ်သဘောတစ်ခုခုကိုပိုင်နေညာနဲ့စစ်ဆက်ကြည့်လို့မြင်နိုင်ရင်တခြားတွေလည်းမြင်နေမှာဖြစ်ပါတယ်အဲဒီလိုသိနေတဲ့အထက်မှာတတ်သဘောတွေကိုခွဲပြီးတော့ညာနဲ့မမြင်အောင်ကြည့်တာကိုတော့မဟာတတိပဋ္ဌာနာတို့အရာပြောရရင်ဓာတုမနတိကာရလို့ခေါ်ပါတယ်ဓာတုဆိုတာကတတ်သဘောတွေပြေအောင်ဆောင်တဲ့တတ်သဘောတွေနှွေးအောင်ဆောင်တဲ့တတ်သဘောတွေတားအောင်ဆောင်တဲ့တတ်သဘောတွေနှုအောင်ဆောင်တဲ့တတ်သဘောတွေတောင်းအောင်ဆောင်တဲ့တတ်သဘောတွေကောင်းအောင်ဆောင်တဲ့တတ်သဘောတွေဖွဲ့စည်းအောင်ဆောင်တဲ့တတ်သဘောတွေယူစည်းအောင်ဆောင်တဲ့တတ်သဘောတွေဒီသဘောလေးတွေညာနဲ့ခွဲကြည့်တာကိုတော့ဓာတုဆိုတာကတမ္မနတိကာရဆိုတာနှလုံးသွင်းတာအဲဒီတတ်သဘောတွေနှလုံးသွင်းတာကိုတော့ဓာတုမနတိကာရပပဓာတုမနတိကာရအပိတ်ဆိုပြီးတော့မဟာတတိပဋ္ဌာနာသုံးမှာအသင်ရှားဟောတာရှိပါတယ်အတိဣမသမင်ကာယေပထဝီဓာတုအာဘောဓာတုသေဇောဓာတုဝါယောဓာတုတိမြတ်စွာဘုရားဟောတာရှိပါတယ်အဲဒါကြောင့်ဒီတတ်သဘောတွေခွဲပြီးတော့ရှုတဲ့အလုပ်ဟာလည်းပဲကတိပဋ္ဌာန်အလုပ်ပဲဖြစ်ပါတယ်ကတိပဋ္ဌာန်အလုပ်ဖြစ်ပါတယ်အဲဒါယောဂီမမြင်သေးရင်အာမလျှော့ပါနဲ့ကြိုးစားပြီးတော့လုပ်ပါအခုယောဂီကျင့်စရာပြောထားပါပြီဖက်သဘောဝင်သဘောပေါ်မှာအာယုန်ငြိမ်းအောင်မိမိတို့ရဲ့စိတ်အာယုန်ငြိမ်းအောင်ထိန်းတာကိုတော့သီလအကျင့်ဖြစ်ပါတယ်ထိုဖက်သဘောဝင်သဘောပေါ်မှာအာယုန်ငြိမ်းပြီးတော့တည်တာကိုတော့သမာဓိအကျင့်ဖြစ်ပါတယ်ထိုသမာဓိအစဉ်စဉ်ရင်းပြီးတော့မှယခုလိုတတ်သဘောတွေကိုခွဲတာကိုတော့ပညာအကျင့်ဖြစ်ပါတယ်အဲ့ဒါတော့မြတ်စွာဘုရားဟောတာလည်းပဲသီလသမာဓိပညာသိက္ခာသုံးပါးအကျင့်တရားဟောတာဖြစ်ပါတယ်ယခုယောဂီကျင့်နေတာလည်းပဲဒီသုံးပါးပဲဖြစ်ပါတယ်အဲ့ဒါကြောင့်မသိသေးရင်သိအောင်မမြင်သေးရင်မြင်အောင်ယောဂီကြိုးစားကြည့်ပါအဲ့လိုတတ်သဘောတွေယောဂီကွဲလာပြီဆိုလို့ရှိရင်အဲ့ဒီထိနေတဲ့အထက်မှာဒီတတ်သဘောတွေဟာယောဂီကြည့်ပါအတုံးအခဲတန်တရားအထင်အရှားအဖြစ်အမြဲတမ်းရှိနေတဲ့သဘောလားယခုထိတုံးထိခိတ်မှာပေါ်လာတဲ့သဘောလားဆိုတာယောဂီညာနဲ့ကြည့်ပါခြေခါတုံးကအစိမ်ခဲရှိနေတဲ့သဘောလားယခုတက်စီဝင်ထိတဲ့အခါတန်လေးမှာပစ္စုပန်ပေါ်လာတဲ့သဘောလားညာနဲ့ကြည့်ပါ
ယခုမှအကြောင်းတိတ်တိမ်ပေါ်လာတဲ့သဘောတည်းတည်းဖြစ်ပါတယ်ပိစုပန်ဆိုတာဒါပြောတာယခုမှအသေးပေါ်လာတဲ့အသေးဖြစ်လာတယ်အဲ့ဒါပိစုပန်လို့ဆိုတာဒါပါပဲအဲ့ဒါယခုမှအသေးပေါ်လာတဲ့ဒီတတ်သဘောလေးတွေကိုနားနဲ့မြင်အောင်ကြည့်ပါအဲ့ဒီထိနေတဲ့အထက်မှာယခုလိုတတ်သဘောတွေပေါင်းစုနေတာကိုတော့မြတ်စွာဘုရားကခန္ဓာပါဠိလိုခန္ဓာလို့ဟောပါတယ်မြန်မာလိုပြောတော့အပေါင်းစုဘာအပေါင်းစုလဲတတ်သဘောတွေပေါင်းစုတာသူတတ်သဘောတွေကိုတော့ဘာဟောတယ်လဲဆိုတော့ပရမတ္ထသဘောတွေပူတဲ့သဘောလဲပူအောင်ဆောင်တဲ့သဘောလဲပူတဲ့သဘောပဲအေးအောင်ဆောင်တဲ့သဘောလဲအေးတဲ့သဘောပဲကြောင်းအောင်ဆောင်တဲ့သဘောလဲကြောင်းအောင်ဆောင်တဲ့သဘောနူအောင်ဆောင်တဲ့သဘောလဲနူအောင်ဆောင်တဲ့သဘောတွန်းအောင်ဆောင်တဲ့သဘောလဲတွန်းတဲ့သဘောမိသဘောကိုမိဆောင်ပြီးတော့မဖောက်မပြန်တတ်တဲ့သဘောမျိုးလို့ပရမတ္ထသဘောဘုရားဟောပါတယ်အဲဒီပေါင်းစုနေတဲ့သဘောတရားလဲပေါင်းစုနေတဲ့ခန္ဓာလဲဘာခန္ဓာလဲဆိုတော့ပရမတ္ထခန္ဓာဖြစ်ပါတယ်ပရမတ္ထတရားတွေပေါင်းစုနေခြင်းကြောင့်ပရမတ္ထခန္ဓာအများပြောနေကြတဲ့ခန္ဓာဆိုတာဒါပြောတာဖြစ်ပါတယ်ဒီလိုပရမတ္ထသဘာဝတွေရဲ့ပေါင်းစုတာကိုမြင်မှခန္ဓာအစစ်ပရမတ္ထခန္ဓာအစစ်ကိုမြင်တာဖြစ်ပါတယ်ခန္ဓာကလည်းပဲနှမျိုးရှိပါတယ်ပညာခန္ဓာနဲ့ပရမတ္ထခန္ဓာကေတလောမနခတနာတဇောသံပင်အမွေခြေပဲလက်ပဲသွားအည်အဆက်ရှိတဲ့39ခုထာတာစုပေါင်းတာလည်းခန္ဓာပါပဲဒါကဘာခန္ဓာလဲပညာခန္ဓာယခုလိုတတ်သဘောတွေပြစ္ဆုတ်ကအကြောင်းတိတ်တိမ်ပေါ်လာတဲ့တတ်သဘောတွေပေါင်းစုတာလည်းခန္ဓာဒါကဘာခန္ဓာလဲပရမတ္ထခန္ဓာအဲဒါကြောင့်ဝိပဿနာရှုတဲ့ပုဂ္ဂိုလ်မှာဒီပရမတ္ထခန္ဓာကိုမြင်မှတ်တာလေဝိပဿနာရှုလို့ဖြစ်မှာပါပညာခန္ဓာကြီးကတော့တဘောတစ်ခါပြီးမှပြည့်မှာဖြစ်ပါတယ်သမုဒိမရဏအနေအချင်းတဘောတစ်ခါပြီးမှတာလေဒီခန္ဓာကြီးပြည့်မှာဖြစ်ပါတယ်ဒီအပြည့်ကိုတော့လူတိုင်းမြင်နိုင်ပါတယ်ဝိပဿနာအမြင်မဟုတ်ပါဘူးအထူးမြင်ရတာမဟုတ်ပါဘူးပုဂ္ဂိုလ်ရဲ့မြင်နေတဲ့အမြင်ဖြစ်ပါတယ်ယခုလိုပိစုပန်တတ်သဘောတွေပေါင်းစုတဲ့ခန္ဓာကြတော့တာမန်ပုဂ္ဂိုလ်မမြင်နိုင်ပါဘူးသီလသမာဓိရှိနဲ့သီလသမာဓိနဲ့ပြည့်စုံပြီးတော့မှဝိပဿနာဉာဏ်ရှိတဲ့ပုဂ္ဂိုလ်မှတာလည်းမြင်နေတဲ့ခန္ဓာမျိုးဖြစ်ပါတယ်အဲဒါကြောင့်လေတရားတွေဆိုတာအမတန်သိမ့်မွေးနဲ့မြင်နိုင်ခဲ့တဲ့တရားဖြစ်တယ်လို့မြတ်စွာဘုရားကိုယ်တိုင်ကလည်းဟောတာရှိပါတယ်ကံပိတံဒုဒ္ဒတံအနုံဆိုတဲ့အတိုင်းပဲအမတန်သိမ့်မွေးနဲ့မြင်နိုင်ခဲ့တဲ့ဆိုတာဒီသဘောတွေပြောတာဖြစ်ပါတယ်အဲဒါကြောင့်ဝိပဿနာအလုပ်ကြီးတာမန်ပုဂ္ဂိုလ်တို့ရဲ့အလုပ်မဟုတ်ပါညာအလုပ်ဖြစ်ပါတယ်ညာရှိတဲ့ပုဂ္ဂိုလ်မှပညာရှိတဲ့ပုဂ္ဂိုလ်မှမြင်နိုင်ပါတယ်ညာနဲ့မြင်ပြီးတော့ပညာဖြင့်ပညာသိနေတဲ့တရားမျိုးဖြစ်ပါတယ်ဒီလိုသိနိုင်နေမှလည်းပဲဝိပဿနာဉာဏ်ကနေပြီးတော့မဉဏ်ဖူဉဏ်တက်သွားနိုင်ပါတယ်အဲဒါကြောင့်ယောဂီကြိုးစားပါသာသနာတော်နဲ့တွေ့ကြုံတဲ့အခေတ်အတမှာလည်းပဲယခုလိုပရမတ္ထတရားပရမတ္ထခန္ဓာမျိုးယောဂီမြင်နေတာဖြစ်ပါတယ်အဲဒီလိုခန္ဓာကိုမြင်ပြီးတဲ့အခါကျတော့ယောဂီတစ်ဆင့်တိုးပြီးတော့ကြည်ပါအဲ့ဒီပေါင်းစုနေတဲ့အထက်မှာဘယ်လိုသဘောရှိနေတယ်လဲပေါင်းစုနေတဲ့သဘောကလည်းပဲအေးတာနဲ့နှွေးတာလည်းပဲမတည့်တဲ့တတ်သဘောတွေကြမ်းတာနဲ့နှူတာလည်းမတည့်တဲ့တတ်သဘောတွေတွန်းတာနဲ့ကန်တာလည်းမတည့်တဲ့တတ်သဘောတွေစူတာနဲ့ပြေတာလည်းမတည့်တဲ့တတ်သဘောတွေဒီတတ်သဘောတွေပေါင်းစုနေတဲ့အခါကျတော့မတည့်တော့ဘာဖြစ်မလဲဖောက်ပြန်တာပဲအဲ့ဒါကြောင့်ဖောက်ပြန်တယ်ဆိုတာလေတခြားပြောတာမဟုတ်အမျိုးမျိုးပြောင်းပြီးတော့ဖြစ်နေတာပြောပါတယ်အဲဒီပေါ်လာတဲ့သဘောလေးထိနေတဲ့အခါတန်းလေးမှာအမျိုးမျိုးပေါ်နေတာအမျိုးမျိုးဖြစ်နေတာကိုပဲနဲ့ဟုတ်လားယုတ်လို့လည်းပြောတယ်ဖောက်ပြန်တယ်လို့လည်းပြောတယ်ယူပါလို့လည်းခေါ်တယ်အမျိုးမျိုးပြညာတက်နေတာဖြစ်ပါတယ်အမှားအကျဉ်းတော့ဖောက်ပြန်တဲ့သဘောဆိုတာမတည့်တဲ့ဓာတ်တွေကြောင့်အမျိုးမျိုးပေါ်နေတာအမျိုးမျိုးဖြစ်နေတာကိုခေါ်တာဖြစ်ပါတယ်အဲဒီလိုဖောက်ပြန်တဲ့သဘောတွေယောဂီညာနဲ့မြင်ရုပ်ကိုမြင်တယ်။ဘာရုပ်မြင်တယ်လဲပရမတ္ထရုပ်ကိုယောဂီမြင်တာဖြစ်ပါတယ်။အဲဒီတစ်ဖြစ်တဖြင်းတွဲရတဆုပ်လုံးနဲ့ထိ
ထိနေတဲ့သဘောလေးတွေမှာရှိပါတယ်ယောဂီကြည့်ပါမြင်အောင်ကြည့်ပါအဲ့လိုဖြင်းနေစကနေဖြင်းနေအဲ့ဒီလိုအမျိုးမျိုးသဘောတရားတွေပေါ်နေတာကိုမြင်ယောဂီရုပ်ကိုမြင်တာဖြစ်ပါတယ်ဘာရုပ်လဲပရမတ္ထရုပ်သူပရမတ္ထသဘာဝရုပ်ကိုမြင်မှသာရင်ယောဂီဝိပဿနာရှုလို့ရပါရုပ်ကလည်းပဲနှမျိုးရှိပါတယ်ပညာရုပ်ရဲ့ပရမတ္ထရုပ်ပညာရုပ်ဆိုတာကလူတိုင်းသိနေလူတိုင်းမြင်နေတဲ့ရုပ်ပေါ့မိန်းမရုပ်ယောက်ျားရုပ်တွေ့ရုပ်နွားရုပ်ခွေးရုပ်ကြောင်ရုပ်ဝက်ရုပ်စသည်ဖြင့်ဒီရုပ်တွေကတော့ပညာရုပ်တွေအခုယောဂီမြင်ရမယ်ဝိပဿနာရှုတဲ့ယောဂီမြင်ရမယ်ရုပ်ကတော့ပရမတ္ထရုပ်ညာနဲ့မြင်ရတဲ့ရုပ်ပညာရုပ်ကြတော့ကံနဲ့မြင်ရတဲ့ရုပ်ကံမျက်လုံးနဲ့မြင်ရတဲ့ရုပ်ကပညာရုပ်ညာမျက်လုံးနဲ့မြင်ရတဲ့ရုပ်ကပရမတ္ထရုပ်အဲ့ဒီဖုတ်ကန်နေတဲ့သဘောလေးတွေပေါ်လာတာဖြစ်လာတာတွေယောဂီညာနဲ့မြင်အောင်ကြည့်ပါအဲ့ဒီဖုတ်ပြန်တဲ့သဘောအပေါင်းအစုကိုတော့မြတ်စွာဘုရားကာယအဲ့ဒီဖုတ်ပြန်နေတဲ့သဘောအပေါင်းအစုအပေါ်မှာတတိကတ်ထားတာကိုတော့တတိပဋ္ဌာန်အဲ့ဒီဖုတ်ပြန်တဲ့သဘောလေးအပေါ်မှာယောဂီတတိကိုမြင်မြင်ကတ်နေရင်ဒါကာယတတိပဋ္ဌာန်ဖြစ်နေပါတယ်ကာယတတိပဋ္ဌာန်ကိုပွားနေတာဖြစ်ပါတယ်အဲ့ဒီထီတုံးထိခဲ့လေးတွေမှာပေါ်လာတဲ့ဖုတ်ပြန်တဲ့သဘောလေးပေါ်မှာတတိကတ်ထားတာကတတိပဋ္ဌာန်ဖြစ်ပါတယ်သူပေါ်လာတဲ့သဘောလေးပေါ်လာပြီးတဲ့နောက်ပျောက်သွားတဲ့သဘောလေးခေအသားအဖြစ်ကြီးနေတဲ့သဘောလေးတစ်မျိုးတစ်ပုံပြောင်းသွားတဲ့သဘောလေးကိုယောဂီမြင်ရင်အနုပဒနာဖြစ်ပါတယ်အဲ့ဒီဖုတ်ကြတဲ့သဘောလေးတွေရဲ့ဖြစ်တာကိုမြင်ရမယ်ပြက်တာကိုမြင်ရမယ်အမှန်အဖြစ်နဲ့ဖြစ်လာတဲ့သဘောလေးတွေကိုယောဂီညာနဲ့ကြည့်ပါအဲ့ဒီပေါ်လာတဲ့ပြစ္ဆုတ်ပံပေါ်လာတဲ့သဘောလေးကိုယောဂီညာနဲ့မြင်ပေါ်လာပြီးတဲ့နောက်ခဏချင်းပြက်သွားတော့လေယောဂီမြင်ရလိမ့်မယ်ဖြစ်လာတာကိုတော့ဖြစ်လာတာသင်္င်ရှားမြင်ရတာကိုတော့ဥပါဒောပညာတိဖြစ်တဲ့သဘောလေးသင်ရှားပါလေပြက်တဲ့သဘောကိုယောဂီညာမှာသင်ရှားရင်တော့ဝေယောပညာတိပြက်တဲ့သဘောလေးသင်ရှားပါတယ်အဲဒီဖြစ်သဘောပြက်သဘောလေးကိုဒီကာယအပေါင်းကိုမြင်တာတော့ရုပ်ကိုမြင်တာဖြစ်သဘောပြက်သဘောလေးကိုမြင်တာကတော့ထိုရုပ်ရဲ့လက္ခဏာကိုယောဂီမြင်တာအဲဒီရုပ်တရားတွေဖြစ်သဘောပြက်သဘောကိုအဖန်ရှုပွားနေတာကိုတော့အနုပဒနာဒီရုပ်အပေါင်းတွေအပေါ်မှာတတိကထာတာကကာယတတိပဋ္ဌာန်ထိုရုပ်အပေါင်းတွေဖြစ်သဘောပြက်သဘောအဖန်ဆင်ခြင်ပြီးတော့ရှုပွားနေတာကအနုပဒနာဆိုတော့ကာယတတိပဋ္ဌာန်ကာယ ानु ပဒနာအလုပ်ကိုယောဂီအထုတ်နေတာဖြစ်ပါတယ်ဒီလိုနဲ့လည်းပဲဒီရုပ်တရားတွေရဲ့ဖြစ်သဘောပြက်သဘောကိုအမှန်တည်းမြင်တာဒါဝိပဿနာအမြင်ဖြစ်ပါတယ်အဲဒါကြောင့်ယောဂီအနေနဲ့အတိတ်ကကာယ ानु ပဒနာအထုတ်တဲ့ပုဂ္ဂိုလ်ဖြစ်လို့ရှိရင်အခုလိုဖြစ်ပေါ်လာပြီးတော့ပျောက်သွားနေတဲ့ကာယတတိပဋ္ဌာန်ကိုပင်လင်ပွားများပြီးတော့အတ္တိကာယောတိဝပဏတ္တတတိပိစုပတိတာဟောတိကာယောရုပ်ဥပမိတာရင်အတ္တိရှိဣတိဤဆိုအတ္တထုယောဂီပုဂ္ဂိုလ်အားတတိတိပိစုပတိတာညာအားရှိရှုထင်လာတယ်ရှေးအခါတုန်းကတော့ငါရှိတယ်သူရှိတယ်ယောက်ျားရှိတယ်မိန်းမရှိတယ်သားရှိတယ်သမီးရှိတယ်စသည်ဖြင့်ထင်နေတာယခုတော့ပိစုပံပေါ်လာတဲ့ကတ်သဘောတွေကဖုတ်ပြန်တဲ့သဘောလေးတွေဖုတ်ပြန်တဲ့သဘောမျှတာလည်းရှိပါလားဒီနာပြီးဝါကထိနေတဲ့သဘောလေးပေါ်မှာတတိကပ်ပြီးတော့ယောဂီရှုမှတ်လို့မြင်နေရင်သိနေရင်ဟိုခန္ဓာကိုယ်ရဲ့အောက်ဘက်မှာထိန်လို့ထိနေတယ်အဲ့ဒီထိတဲ့အထက်မှာထိနေတဲ့အထက်မှာလည်းတတိကပ်ပြီးတော့ရှုမှတ်ကြည့်တော့ဘာတွေရှိနေလဲဓာတ်သဘောတွေပဲပေါင်းစုနေတဲ့သဘောလေးတွေခန္ဓာသူပေါင်းစုတဲ့အထက်မှာပုတ်ပြန်နေတဲ့သဘောလေးတွေရုပ်သူရုပ်သဘောရဲ့ပေါ်လာတဲ့သဘောလေးတွေဖြစ်တာပျောက်သွားတဲ့သဘောလေးတွေပြက်တာခန္ဓာကိုယ်ဘယ်နေရာပဲရှိ
ခေါင်းကအစရှိအဆုံးရှိအစခေါင်းအဆုံးတစ်ကိုယ်လုံးကြည့်လိုက်တိုင်းဒီတတ်သဘောတွေပေါင်းစုထားရဲ့သူပေါင်းစုနေတဲ့အထက်မှာမတည့်တဲ့သတ်တွေကြောင့်ဖောက်ပြန်နေတာရဲ့သူဖောက်ပြန်တဲ့သဘောတွေပေါ်ပြီးတော့ပြောနေတာရဲ့ဒါတွေမယုံကြည်တွေ့နိုင်ပါမိမိတို့ဉာဏ်ရှိရင်ရှိသလိုမြင်မယ်သမာဓိရှိရင်ရှိသလိုသမာဓိကောင်းရင်ကောင်းသလိုမိမိတို့ဉာဏ်ထက်သလိုယောဂီမြင်နိုင်မှာဖြစ်ပါတယ်မမြင်နိုင်သေးရင်မြင်အောင်ကြိုးစားမှာဖြစ်ပါတယ်ဒီလိုမြင်မှသာလျှင်ဝိပဿနာအမြင်ဖြစ်ပါတယ်အဲဒါကြောင့်မိမိတို့အထုံးနေတဲ့အလုပ်ဒီသီလအလုပ်လားသမာဓိအလုပ်လားဝိပဿနာပညာအလုပ်ဟုတ်မဟုတ်ဆိုတာကိုလည်းပဲစစ်စစ်ဖို့လိုအပ်ပါတယ်ဝိပဿနာပညာကိုရမှသာလျှင်ဝိပဿနာမဲ့ကိုရမယ်ဝိပဿနာမဲ့ရမှသာလျှင်လောကုတ္တရာမဲ့ရမှာဖြစ်ပါတယ်အဲဒါကြောင့်အင်မတန်အရေးကြီးပါတယ်အဲဒါကြောင့်အားထုတ်ကြပါတယ်ကိုယ်ရလုပ်တဲ့အလုပ်ဒီသီလအလုပ်လားသမာဓိအလုပ်လားပညာအလုပ်လားဆိုတာခွဲခြားသိဖို့အရေးကြီးပါတယ်ယောဂီညာနဲ့တကူလုံးကိုဘယ်နေရာပဲကြည့်လိုက်တစ်ဖြစ်တရရတစ်လှတစ်ဖြစ်နဲ့အဲ့လိုမျိုးပေါ်လာတဲ့ရုပ်သဘောအပေါ်မှာရုပ်အပေါင်းမှာတတိကရင်တော့ကာယတတိပဋ္ဌာန်ကာယ ानु ပါဒနာကာတတိပဋ္ဌာန်ဖြစ်မယ်ထို့မှတစ်ဆင့်ပေါ်လာတဲ့ပုတ်ပြန်တဲ့သဘောအကြောင်းပြုပြီးတော့မှမနောအကြည့်မိပြီးတော့ခံစားနေရတဲ့သဘောလေးတွေရှိပါတယ်ပုတ်ပြန်တာကတခြားခံစားတာကတခြားပုတ်ပြန်တာကအကြောင်းခံစားတာကအကျိုးပုတ်ပြန်တာအကြောင်းပြုပြီးတော့မှတဏ္ဍာနာပုတ်ပြန်တော့တဏ္ဍာနာခံရတယ်တဏ္ဍာနာခံစားရတယ်နုညံ့ပုတ်ပြန်တော့နုညံ့ခံရတယ်နုညံ့ခံစားရတယ်သဘောရှိပါတယ်ဒီနေ့ရင်ချင်းအလယ်မှာမနောအကြည့်ဟတ္တယဝတ္ထုမနောအကြည့်မှာမှီပြီးတော့ခံစားနေတဲ့သဘောလေးရှိပါတယ်ယောဂီတစ်ဆင့်တက်ပြီးတော့ကာယ ानु ပါဒနာကနေပြီးတော့ခံစားနေတဲ့သဘောကိုတော့ဝေဒနာခေါ်ပါတယ်နာမ်တရားပါရုပ်နဲ့တခြားစီပါရုပ်ကတခြားနာမ်ကတခြားသာပေကလည်းနာမရူပပရိစ္ဆေဒနာမ်ကိုပိန်ချသိရမယ်ရုပ်ကိုပိန်ချသိရမယ်ဆိုတဲ့အတိုင်းနာမ်ကိုနာမ်ရလို့သိရုပ်ကိုရုပ်ရလို့သိမှအမှန်သိပါရုပ်နဲ့နာမ်မရောဘူးအကြောင်းနဲ့အကျိုးမရောဘူးအရေးကြီးပါတယ်အဲဒီလိုဖောက်တဲ့သဘောပေါ်မှာယောဂီဟာခံစားနေတဲ့ဝေဒနာအပေါ်မှာယောဂီတတိနဲ့တတ်နိုင်ရင်အဲ့ဒီဝေဒနာကိုမြင်တဲ့ဝေဒနာအပေါ်မှာတတိကတ်ထားနိုင်မယ်ဆိုရင်ဒါဝေဒနာတတိပဋ္ဌာန်ဖြစ်ပါတယ်ဝေဒနာဆိုတာကခံစားတဲ့သဘောနာမ်တရားအဲ့ဒီခံစားတဲ့အပေါ်သဘောအပေါ်မှာတတိကတ်ထားတာကတတိပဋ္ဌာန်ထိုဝေဒနာရဲ့ဖြစ်လာတဲ့သဘောပြတ်သွားတဲ့သဘောပေါ်လာတဲ့သဘောပျောက်သွားတဲ့သဘောအပေါ်မှာအဖောင်းမှဆင်းရဲတာတော့အနုပဒနာဝေဒနာနုပဒနာဝေဒနာတတိပဋ္ဌာန်ကိုလည်းပဲယောဂီရှုပွားလို့ရပါအဲ့ဒီလိုဝေဒနာကိုမြင်မှသာလျှင်ဝေဒနာရဲ့ဖြစ်တာမြင်မယ်ဝေဒနာရဲ့ပြတ်တာမြင်မယ်ဝေဒနာအပေါ်မှာတတိကနိုင်မယ်အဲ့ဒီလိုဝေဒနာကိုတတိကပြီးတော့မိမိဉာဏ်ဖြင့်ဝေဒနာရဲ့ဖြစ်တာကိုမြင်အောင်ဝေဒနာရဲ့ဖြစ်တာကိုမြင်အောင်ရှုပွားအထုတာကိုတော့ဝေဒနာတတိပဋ္ဌာန်ဝေဒနာနုပဒနာကိုယောဂီအထုတာဖြစ်ပါတယ်အဲဒါလိုအတိတ်ကဝေဒနာနုပဒနာအထုတဲ့ပုဂ္ဂိုလ်တွေမှာယခုလိုဝေဒနာကိုလည်းပဲသီလသမာဓိအခြေခံပြီးတော့ဝေဒနာရဲ့ဖြစ်တာပြတ်တာကိုမြင်အောင်ရှုနိုင်မယ်ဆိုရင်လည်းဒါဝေဒနာနုပဒနာဖြစ်နိုင်ပါတယ်ဒါဝေဒနာနုပဒနာအထုနည်းပဲဖြစ်ပါတယ်တကူလုံးမှကြည့်လိုက်တကူပြောလို့ပဲတစ်စစ်တစ်ချင်းချင်းတရရတဆလူတမမအမျိုးဖုတ်ပြန်နေတဲ့သဘောလေးတွေပေါ်လာတဲ့သဘောလေးတွေကိုမနှောအကြည့်မိပြီးတော့သိနေတဲ့သဘောလေးရှိပါတယ်ယောဂီကြည့်ပါသိတဲ့သဘောလေးရှိပါတယ်သိတာကတခြားဖုတ်ပြန်တာကတခြားသိတဲ့သဘောလေးဖုတ်ပြန်တဲ့သဘောအကြောင်းပြုပြီးတော့ပေါ်နေတဲ့သိတဲ့သဘောလေးရှိပါတယ်အဲ့ဒီသိနေတဲ့သဘောကိုတော့စာလို့စိတ်ခေါ်ပါတယ်စိတ်လို့ပြညတ်တတ်ပါ
အဲ့ဒီစိတ်အပေါ်မှာတတိကတ္တကိုတော့တတိပဋ္ဌာန်အဲ့ဒီပြီးပြီးနေတဲ့သဘောလေးကတတိပြီးတတိအကြောင်းဖြစ်တဲ့ဖုတ်ပြန်တဲ့သဘောကလေးဖြစ်ပြီးတော့ပြတ်တယ်သူအကြောင်းကြောင့်ဖြစ်လာတဲ့ပြီးတဲ့သဘောကလည်းပဲတစ်ဖြစ်တဲ့ဖြစ်ပြီးတော့တစ်ဖြစ်တဲ့ပြနေတာကိုဉာဏ်ဖြင့်သုံးတတ်တာကိုတော့အနုပါဒနာပြီးတဲ့သဘောကိုတော့စိတ်သူစိတ်ကိုတတိနဲ့ကတ္တာကတတိပဋ္ဌာန်သူစိတ်ရဲ့ဖြစ်တာပြတ်တာကိုအဖန်ဖန်သုံးတတ်တာကအနုပါဒနာဆိုတော့စိတ်တတိပဋ္ဌာန်စိတ်တအနုပါဒနာဖြစ်ပါတယ်အဲ့ဒါယောဂီသဘောကျရင်စိတ်တအနုပါဒနာလေးရှုလို့ရပါတယ်တချို့ကလည်းအင်မတန်ကောင်းပါလေတီးနေတဲ့သဘောလေးဟာတတိပြီးတတိတစ်ဖြစ်တဲ့ဖြစ်ပြီးတော့တပြတ်ပြတ်နေတဲ့သဘောတွေပါလားတီးတဲ့သဘောတွေကိုလည်းပဲတတိကရှုမှပြီးတော့ယောဂီအထုံနေမှာအဲ့ဒါစိတ်တအနုပါဒနာဖြစ်ပါတယ်အဲ့ဒီတီးတဲ့အထက်မှာစာပေလူနဲ့ပြောရမယ်ဆိုရင်စာပေကဘယ်လိုတာရကံဝစိတ်တံတာရကစိတ်တံဒီပဇာနာတိဝိတရာကံဝစိတ်တံဝိတရာကံစိတ်တံဒီပဇာနာတိကာဒောတံဝစိတ်တံတာဒောတံစိတ်တံဒီပဇာနာတိဝိတတောတံဝစိတ်တံဝိတတောတံစိတ်တံဒီပဇာနာတိကာမောဟံဝစိတ်တံတာမောဟံစိတ်တံဒီပဇာနာတိဝိတမောဟံဝစိတ်တံဝိတမောဟံစိတ်တံဒီပဇာနာတိစာရှိတယ်နဲ့ဆိုပြစိတ်တံနုပါဒနာဟောပါတယ်တာရကံဝစိတ်တံတာရကံစိတ်တံဒီပဇာနာတိဆိုတော့ရှိအခါတုန်းကရုပ်ကိုဖြစ်ပေါ်လာတဲ့ထုတ်ပြန်တဲ့သဘောကိုအမှန်တိုင်းမမြင်နေတဲ့အချိန်မှာဘာတွေမြင်တယ်လဲပရမတ္ထရုပ်ကိုမမြင်တဲ့အခါကျတော့ပညာရုပ်ကိုမြင်တယ်မိမရုပ်ယောက်ျားရုပ်စသည်ဖြင့်ကာယုတ်သမီးရုပ်တွေမြင်တော့သူပုဂ္ဂိုလ်ရဲ့စိတ်မှာဘာဖြစ်တယ်လဲသူပုဂ္ဂိုလ်ရဲ့အတိထဲမှာဘာတွေဖြစ်နေတယ်လဲຢာကနဲ့တကွဖြစ်တယ်ငါသားပဲငါမယားပဲငါဆွေငါမျိုးစသည်ဖြင့်အဲ့ဒီပညာရုပ်တွေမြင်တဲ့အခါကျတော့တတ်မဲ့တဲ့ຢာကနဲ့တကွဖြစ်တဲ့စိတ်ဖြစ်ရင်လည်းပဲတာရကံဝຢာကနဲ့တကွဖြစ်တဲ့စိတ်ကိုလည်းပဲတာရကံစိတ်တန်ဒီຢာကနဲ့တကွဖြစ်သောစိတ်ကိုပဇာနာတိသိရမယ်ဆိုတော့ပညာကိုမြင်ရင်တော့ຢာကနဲ့တကွဖြစ်တဲ့စိတ်ဖြစ်မှာပဲယခုလိုပညာစင်ပြီးတော့ပရမတ္ထသဘာဝဖြစ်တဲ့ထုတ်ပြန်တဲ့သဘောခံစားတဲ့သဘောကိုအမှန်တည်းမြင်ရင်တော့ဝိတရာကစိတ်ဖြစ်နေမှာပဲအဲ့လိုဝိတရာကစိတ်ဖြစ်တဲ့အခါမှာလဲဝိတရာကစိတ်ဖြစ်နေပါလားလို့အဲ့လိုသင်ခြင်းရင်လည်းစိတ်တဏှုပါဒနာဖြစ်ပါတယ်တာတောတံဝါစိတ်တံတာတောတံစိတ်တံဒီပဇာနာတိပညာရုပ်ကိုမြင်တော့မတည့်တဲ့ပုဂ္ဂိုလ်တွေရဲ့ပညာရုပ်ကိုမြင်တဲ့အခါမှာစိတ်ထဲကမသက်မသာဖြစ်ပါလိမ့်မယ်အဲ့ဒါဘာစိတ်လဲတာတောတံဝါစိတ်တံတာတောတံစိတ်တံဒီပဇာနာတိဒေါသနဲ့တကွဖြစ်တဲ့စိတ်ဖြစ်ပါတယ်အဲ့ဒါကိုလည်းသိရမယ်ယခုလိုရုပ်တရားနာတရားတွေဖြစ်နေပြနေတဲ့သဘောကိုမြင်တဲ့အခါကျတော့ဝိတဒေါသဝါဒေါသဖြစ်เสียမရှိဘူးပရမတ္ထရုပ်ကိုမြင်မယ်ပရမတ္ထနာမြင်မယ်ဆိုလို့ရှိရင်ဒေါသဖြစ်เสียမရှိဘူးသူကဖြစ်ပြီးပြနေတာပဲရှိတာကိုအဲ့ဒါကြောင့်ဝိတဒေါသဝါစိတ်တံဝိတဒေါသစိတ်တံဒီပဇာနာတိဒေါသကင်းတဲ့စိတ်ဖြစ်နေပါလားအဲ့ဒါလိုရှိရင်လည်းပဲဒါစိတ်တံဥပဒနာဖြစ်ပါကာမောဟဝစိတ်တံကာမောဟစိတ်တံဒီပဇာနာတိမောဟနဲ့တကွဖြစ်တယ်မောဟဆိုတာအမှန်တရားကိုဖုံးလွှမ်းတာအမှန်ရှိတာကရုပ်တဘာဝနံတဘာဝရုပ်တဘောနံတဘောအမှန်ရှိတယ်သူရုပ်တဘောနံတဘောအမှန်ရှိတာကိုမသိနိုင်မမြင်နေတဲ့အခါကျတော့သိမယ်အဲ့ဒီသိတဲ့အထက်မှာအမှန်ရှိတာကိုမသိဘဲနဲ့မရှိတာသွားပြီးတော့ဘာစိတ်ဖြစ်မလဲမောဟစိတ်ဖြစ်တယ်မောဟစိတ်ဖြစ်တယ်အဲ့ဒီလိုမောဟစိတ်ဖြစ်တဲ့အခါမှာလည်းပဲမောဟစိတ်ဖြစ်နေပါလားအဲ့ဒီလိုရှုခြင်းရလည်းပဲဒါစိတ်တ ानु ပတနာယခုလိုဖောက်ပြန်နေတဲ့သဘောဒီမှခံစားနေတဲ့သဘောပရမတ္ထသဘောကိုအမှန်တည်းဒီအမှန်တည်းမြင်နေတဲ့အခါကျတော့ဝိတမောဟဝစိတ်တံဝိတမောဟစိတ်တံဒီပဇာနာတိမောဟကင်းတဲ့စိတ်ဖြစ်နေတယ်အဲ့ဒီလိုရှုခြင်းရလည်းပဲစိတ်တ ानु ပတနာဖြစ်ပါတယ်အဲ့ဒါကြောင့်ဒီနေ့လာရောက်ပြီးတော့အထုကြတဲ့ယောဂီတွေမှာလည်းပဲဥနာတိယဒုက္ခပြီးဖြစ်တဲ့တန္တရာဝဆမှလွတ်ထွက်လို့အထုကြတဲ့ပုဂ္ဂိုလ်တွေဖြစ်တော့တန္တရာဝမှကျွတ်ရကျွတ်ချမ်းလွတ်ရလွတ်ချမ်းလမ်းကောင်းအမှန်ဖြစ်တဲ့သတိပဋ္ဌာန်အကျင့်မဂ္ဂင်ဆိုတာလည်းသတိပဋ္ဌာန်ထဲမှာပါပါတယ်သူတို့စိတ်ကြပါဠိတော်မှာလည်းပါပါတယ်အဲ့ဒီလိုသတိပဋ္ဌာန်အကျင့်မဂ္ဂင်အကျင့်များကိုယောဂီတို့အမှန်အတိုင်းကြိုးစားပွားများပြီးတော့အထုနေကြတာဖြစ်ပါတယ်အဲ့ဒါကြောင့်ယုံကြည်ကြည်နဲ့
အလုံးကြိုးစားပွားများအထုတော်မူနေကြပါစေ တဏှာကြီးလည်းပြည့်သွားပါပြီ